Hello guys အားလုံးပဲမင်္ဂလာပါရုံတို့ဒီနေ့ဒီမှာ green tea တောက်အောင်ခုံပါမယ် green tea တောက်အောင်တောင်းဆိုထားတဲ့ညီမလေးတယောက်တော့ပေါ့နော် Okay စာဝါဘယ်နာနေစာရမှာလဲအော်ဟိုဘက်မှာ green tea ဆိုမှတော့ဟိုဘက်နေသွားမှာပေါ့အမလေးမဖန်ပါတယ် chrome juice တဲ့ကျေးဇူးအများကြီးတင်ပါတယ်ရှင်သွားကြရအောင် fan လေးတော်တော်များများတော့ invite လုပ်ထားပြီးပါတယ် line ပေါ်မှာရှိတဲ့ fan လေးပေါ့နော် Okay အားဆိုလို့ရှင်ရုံတို့စသွားကြရအောင် Okay green ပြောရင်ဆိုရင်လည်းကြာပြီဒါဆိုရင် green tea ဆိုတဲ့အတိုင်းပဲကြာမယ်ဆိုတာကြီးပဲအချိန်တန်လို့ရှိရင်ပြုတ်ကြတာကြီးပဲကိုဖန်နေကကိုထပ်ပူတော်နေတယ်ကိုကတော့တစ်ချိန်တော့အောက်ပဲကြာနေတယ်ကံမကောင်းလိုက်တာဒီဘက်သွားမယ်ကွာသူတို့ကဟိုဘက်လမ်းရွေတော့ကိုကဒီဘက်လမ်းကနေရွေပြီးသွားလိုက်မယ်ရှုပ်လို့ okay oh my god ဒီလောက်လေးစာကိုဒီလိုထားတာမှတော့ရမလားအမရဲ့အမကလည်းနော်စိတ်တက်ပဲစဉ်းစားကြည့်ရလေးစားအဲ့လိုအပြားကြီးထားတာမှာတော့ဘသူကခုံနိုင်ပါလဲလို့အေးပါဟဲ့တေသွားရင်တော့အပေါ်ပြန်ရအောင်မယ်အခုတော့အောက်ကျသွားတော့စင်ပြေမလို့အေးဒီမှာတို့လည်းကြားကူလည်းကြားပဲပူဆူပတ်ဆက်ခွေးကြောက်ဝက်ကြကြတယ်ဆိုတော့ဒါကိုပြောတာဟေးသွားမယ်ပြန်တက်မယ်မကျေနပ်သေးဘူးဒီလောက်နေရတော့ဒီလောက်နေရတော့အလျှော့ပေးမယ်တဲ့မှာမပါဘူးသွားမယ်ဟိုတယောက် line လက်နေရလားမသိဘူးOkay ဒီတစ်ခါတော့ဒီဘက်လမ်းယူလိုက်မယ်ဟိုဘက်လမ်းကံမကောင်းဆိုတော့ဆက်မပြောတော့အရန်ကြောက်လို့အမယုံဗီဒီယိုရိုက်နေရလားတဲ့ဟုတ်တယ်ရှင်ဟုတ်ပါတယ်မဗီဒီယိုရိုက်နေရပါ Okay အားဆိုလို့ရှင် Okay ဒီဘက်လမ်းမစိုးပါဘူးဒီဘက်လမ်းပို့လွယ်နေတယ်လို့ပဲအဆင်ပြေတယ်လုံးဝ Okay လုံးဝ Okay ယူနိုဟိုးလေတွေကိုသွားရမှာဟဲကဲတော့မူကြပါဘူးလမ်းတီးရဲ့လူများကဲတော့မူကြပါဘူးလမ်းလေးပြောပြကြပါအောင်လမ်းလေးပြောပြကြပါအောင်ရှင်စမီလမ်းမသိလို့လမ်းဘသူသိလဲလမ်းဘသူသိလဲလို့ဘယ်သူမှလည်းလမ်းတီးမဲ့ပုံမပေါ်ပါဘူးဟဲအိုးတော်လိုက်တာ good job အရင်တော့ပဲကျေးဇူးအများကြီးတင်ပါတယ်လို့သူကဲလို့ဘာသူမကဲလို့ရှိရင်အားကိုခွေးကြဝက်ကြမှာသိကြတယ်ကျေးဇူးတင်ပါတယ်ညီမလေးရဲ့အများကြီးကျေးဇူးတင်ပါတယ်ကိုဟာနဲ့ကိုတတိမရှိလို့လမ်းမရွေးရပါဘူးညီမလေးရွေးပြီးတဲ့လမ်းနဲ့ပဲဆက်သွားနေရတာပေါ့နော်ကျေးဇူးတင်ပါတယ်လို့အမယုံဘဲသားပေါ်မှာလဲတဲ့အေးကျေးဇူးအစိမ်းမှာပါပြို့အစိမ်းမှာโอเคကျေးဇူးအများကြီးတင်ပါတယ်ရှင်အဲ့ဒီညီမလေးကိုလေဒီတာကခုံလို့ကောင်းတော့ခုံဘာမှမပြောရသေးဘူးခုံလို့တော့ကောင်းပါတယ်ပေါ့နော်မစောရသေးတဲ့ fan လေးရှိလို့ရှိရင်လည်းလာစောကြည့်ကြပါအရန်ကောင်းတဲ့ဂိမ်းလေးပေါ့နော်လောလောဆယ်တော့ပြုတ်ချပါရမီငိုရင်တာစိတ်တော့မကောင်းကိုအရန်တနာတာပဲဘယ်လိုလုပ်ရင်ကောင်းမလဲကဲတော့မူကြပါအောင်အမေကဲပါအဖေကဲပါโอเคရောက်ပြီဒါပဲလေအရန်တော်တယ်လို့ဆိုတာဒီလိုပဲအမြဲတမ်းနိုင်နေရမယ်အလဲကိုဖန်ဒီပန်းနိုင်ရောက်နေကိုကခုချိန်ကြီးအောက်မှာပဲလီကျနေတော့ရန်တက်မယ်ဟေးဒီလောက်နဲ့တော့ဒီအပြားကြီးအကြီးပဲအဲ့ဒါကြောင့်မို့ရောယွန်းဟိုဘက်မရောက်တော့ဒီလားသူကအကြီးထားတာခုံရမှာလားမခုံရဘူးလား response လုပ်ကြည့်မယ်ကွာအပေါ်လေးပါလေးပြန်ရောက်ရင်လည်းရောက်အောင်လို့လေးဒီလားခက်တာ okay thank you so much very so much response လုပ်လိုက်တဲ့အပေါ်ပြန်ရောက်သွားတယ်ချက်ပွားရှိရတဲ့သူတွေကျေးဇူးအများကြီးတင်ပါတယ်လို့ချက်ပွားပြီးရဲ့ကျေးဇူးပဲရှိရတယ် okay အရေးထားတဲ့ခေါင်းနဲ့လာတိုက်နေတယ်ဟေး chrome juice လည်းအောက်ပြန်ရောက်သွားတယ်ဟေးတူပဲယွန်းနေတူလဲသွားမယ်ညီမလေး okay မိုက်တယ်ကွာအစိမ်းအောင်လေးလောလောဆယ်ဟိုဘက်တာဝါတွေမမှန်နဲ့ဒီတစ်ခုတည်းတောင်တိုင်ပတ်နေတယ်ဟိုဘက်တခြားတဲ့နေရာတွေသွားဖို့ဆိုဝေးသေးဒုက္ခကြပြန်ပြီဟေးလိုက်ပါသူတန်တာလေတမီးမလေး friend ဖြစ်တာလားမသိဘူးမလေးဒီပုံလေးနဲ့မသိဘူးမလေး friend အလိုမရလို့ရှင်မမေမေနဲ့မညီမလေးတော့အားကြတော့သိလားမလူပြည့်နေတော့လက်ခံမရအောင်အဲ့ဒါကြောင့်မမေမေနဲ့ညီမလေးတော့အကြပါ my god okay နေပါတယ်လောလောဆယ်အထိရောလုံးဝအဆင်ပြေနေရပေါ့နော်ဒီ
ဒီနေ့ကတော့ green tea tower လေးကိုခုံပေးလိုက်ပါမယ်နောက်နေ့ကျလို့ရှိရင်တော့နောက်တစ်ခြား fan လေးတောင်းဆိုထားတဲ့ဟာလေးတွေကိုဆက်ခုံပြပါမယ်ဂိမ်းတောင်းဆိုလို့ရှိရင်လည်းစောင်းနိုင်မှာတောင်းဆိုအဲ့နေရာရောက်ရင်ခွေးဖြစ်ပြီခွေးကြောက်ကြလို့ပါဂိမ်းလေးတောင်းဆိုလို့ရှိရင်လည်းစောင်းနိုင်မှာတောင်းဆိုဖို့ပြောချင်ပါတယ်မစောင်းနိုင်ပဲနဲ့ဂိမ်းမတောင်းဆိုကြပါနဲ့လို့အားလုံးကျေးဇူးတင်ပါတယ်ဂိမ်းကတနည်းတစ်ပုတ်တင်ပေးနေရတာဖြစ်တဲ့တော့စောင်းနိုင်မှာတောင်းဆိုပါဘောနော်မစောင်းနိုင်ရင်မတောင်းဆိုကြပါနဲ့ရှင်လောဆယ်အထိတော့ဒီမှာတက်လွန်သွားကြီးအန်တီတို့ဟာတွေကလည်းအရန်လွန်သွားကြီးစိတ်ညက်ဘလို့ဆက်သွားမှန်းဟိုမသိဒီနေရာမှာရင်တိုင်ပတ်နေဟာအဆင်ပြေမနေဘူးဒီလားဗီဒီယိုတစ်ပုဒ်တာပြီးသွားမယ်ငါပန်းနိုင်ရောက်မှာမဟုတ်ဘူးဟေးကိုတော့တနာလာပြီဒီလိုပဲပေါ့နော်အရန်တော်တယ်လူတွေဆိုတော့အချိန်ကြီးအောက်ကြတာတော့မဆန်းပါအောင်နော်ဟိုဖြစ်တတ်ပါတယ်အရန်အတော်လွန်သွားလို့ပေါ့နော်အောက်ကြတာကြကျင်လို့ကြတာမဟုတ်ပါဘူးနောက်အရန်တော်နေမှာဆိုလို့ရောတတက်ကိုခုံချလိုက်တာပါပြလိုက်ရညီမလေးရဲ့အစိမ်းရောက်နိုင်သွားပြီလားတဲ့မနိုင်သေးဘူးအခုချိန်ကြီးအောက်မှာတင်တိုင်ပတ်နေတာညီမလေးရောပန်းနိုင်ရောက်ရင်ရောက်ပါမယ်အမကပန်းနိုင်ရောက်မှာမဟုတ်ဘူးဒီမှာကိုကလည်းကိုတော့တိုင်ကြီးတပယ်ကိုပတ်နေတာမြို့တွေရွာတွေတောင်ရောက်ကုန်ပြီတိုင်ပတ်လွန်လို့အမလေးဟဲ့သူတို့တော့အပေါ်ရောက်ရင်ရောက်ကုန်လိမ့်မယ်ကိုကတော့အခုချိန်ကြီးအောက်မှာပဲကြံနေတော့မယ်အဲ့ဒါလည်းအရန်တော်လို့ပါအမလေးဒီမှာ chrome နဲ့ပြန်တွေ့ပြီဟေးမမကြီးလာနေပြီတဲ့ဟုတ်ကဲ့လာပါရှင်လာပါသွားမယ်ဘယ်ဘက်ကိုသွားမှာလဲဟုတ်ဘက်သွားမှာလားညီမလေးသွားမယ်သူကဇွတ်တွေခုံပြနေတာအမလေးရဲလိုက်တာမခုံရဲဘူးဟဲ့ပြုတ်ကြမှာကြောက်လို့ပြုတ်ကြသွားရင်တော့သွားပါပြီခုံလာခဲ့ပြီမအမလေးအပေါ်မှာအများကြီးကြံနေရဲ့ဟေးဒုက္ခပဲဒီတော့ဒီအစိမ်းအောင်အောက်အစိမ်းအောင်ဟိုရင်းဖြစ်ပါမလားအောက်မှာပဲစောင်းနေမယ်တဲ့ဟုတ်ကဲ့ပါညီမလေးအမပဲစောင်းနေလိုက်ရောဟဲ့ဘာလို့ခုံမရလဲတေးဝိုင်းသူပဲသူနဲ့ကိုယ်နဲ့နှစ်ယောက်စလုံးပြန်တေးတာပဲကျေးဇူးတင်တယ်ဟင်းရဲငိုကြလာပြီဆက်တတ်မယ်ဟင်းအော်သူကတမျိုးရရင်မရရင်မရနဲ့တွားရှုပ်တယ်ရပြီဟေ့ဒါပဲဒီလိုပဲဖြစ်ရမယ်အရင်တော့တဲ့လူတွေဆိုတာဒီလိုပဲပေါ့နော်ခုံသမျှနိုင်နေတာမျိုးဆိုလိုတာပါပေါ့နော်ကတ်တာအောက်ပြန်ရောက်ပါလေတကယ်ဆိုရုံမသေးဘူးဒီလားဟိုလီစာမှာတတ်သူကယုံမာလို့အဲကြောင့်ရုံကတေသွားတာတကယ်ဆိုမသေးဘူးကွာအဲ့လီစာမှာအရင်စိုးတယ်အဲ့ဒီလီစာလေးဘာဖြစ်လို့တရားတော်စိုးနေရလဲမသိဘူးပေါ့နော်အမလေးရဲ့ခုံရတာလေသူ့ခုံရတာဖုံးနေမကောက်လူတော်ရွဲ့တယ်ဟေးခါတည်းကြရင်ခုံရင်နဲ့ကိုလုံးမှဆောင်းသွားတယ်အဲ့တလောက်ထိအမလေးရဲ့မကြီးရှောတော့မှမကြောက်ဒီမှာလေစာနည်းနည်းထိရနဲ့ယွန်းရှောပြီသွေးတွေကလည်းရမ်းရော့တယ်ဒီတာဝါစင်ပြေမနေဘူးသွေးရမ်းရော့တယ်ဒီတာဝါကိုရွေးမိတာပဲမှားပါတယ်အေးဟဲ့ဘယ်ရောက်သွားလဲဟိုဒီကအောက်ပြန်ကျသွားရင်လည်းတူတယ်အောက်ပြန်ကျသွားလားထွက်သွားလားမသိဘူးโอเคပါရုံးပဲဆက်သွားရမယ်ပေါ့နော်အောက်ကျသွားတာဟုတ်တယ်ဟိုမှာအောက်ကျသွားတာပေါ့နော်သူကသွေးမကုံပါနဲ့တော့တောင်းမှန်ပါတယ်ဟိုရှေ့ရောက်လို့ရှင်သွေးလိုအဲ့လိုပါအန်ကယ်တို့ရဲ့ဒီမှာတော်ရုံသွေးလောင်းနေတော့သွားလို့မရအောင်သွေးကုံတော့မယ်မမကြီးရဲ့တူပဲဟဲ့ညီမလေးရဲ့တူပဲအမလည်းဒီမှာမရှိကသွေးထိုင်စုနေရတာโอเคရုံးကူးဆိုလို့ရှင်ဒီမှာသွေးပြည့်ပြီပေါ့နော်ပြေးလွန်လာပေါ့ဟဲ့အဲ့လာပြီးကြတော့လေခုံချကွာရှုပ်လို့အောက်မှာဖန်နေစောင့်နေရဟေးဟယ်လိုဒီနေ့ဗီဒီယိုရတော့ဒီလောက်ပါပဲကြည့်ရှုပေးကြတဲ့အားလုံးကျေးဇူးတင်ပါတယ်ဘယ်လောက်ခုံလဲနိုင်မှာမဟုတ်တဲ့သူစက်မခုံတော့ပါဘူးရပ်ဘန်နီလေးတို့ဘာလို့လဲကျေးဇူးတင်ပါတယ်ရုံးစော်တိုင်းလာစော်ပေးကြလို့ပေါ့နော်ဟုတ်ပေါ်ခရိုမီလေးကိုလည်းအားပေးနေတယ်ဆိုတော့ကျေးဇူးအများကြီးတင်ပါတယ်နောက်ထပ်လည်းအားပေးကြပါအောင်ပေါ့နော်ဒီနေ့ဗီဒီယိုရတော့ဒီလောက်ပါပဲကြည့်ရှုပေးကြတဲ့အားလုံးကျေးဇူးတင်ပါတယ်ဒီနေ့ရဲ့ဗီဒီယိုမှာတော့ရုံးက Grim Tea Tower ကိုခုံပြခဲ့တာပဲဖြစ်ပါတယ်နောက်နေ့ကြားလို့ရှိရင်တခြား fan တွေတောင်းဆိုတဲ့ game တွေထပ်ဆော့ပြမှာဖြစ်လို့ channel လေးကို subscribe လုပ်ရသေးရင်လုပ်သွားပေးကြပါအောင် like လေးနှိပ်ရပြီဆိုလို့ရှိရင် like လေးလုပ်ပြီးသွားကြပါအောင်ကြည့်ရှုပေးကြအားလုံးကျေးဇူးတင်ပါတယ်အားလုံးပဲတတာ